ဟာတနဲ့ထူရီဘုဟုဒ္ဒပိယတများမင်္ဂလာပါရှင်။ဒီကနေ့ပြောပြချင်တဲ့အကြောင်းအရာလေးကတော့ပဇင်းရင်ခွဲတို့ရဲ့ဖြစ်စဉ်အကြောင်းလေးပဲဖြစ်ပါတယ်။ပဇင်းရင်ခွဲဆိုရင်ကျမတို့အလုံးသိပါတယ်။ဒါပေမဲ့ပဇင်းရင်ခွဲရဲ့အသက်နဲ့သူ့ဘဝဖြစ်စဉ်ကိုတော့သိတဲ့သူနည်းပါလိမ့်မယ်လို့ထင်ပါတယ်။ပဇင်းရင်ခွဲတို့ရဲ့အသက်ဟာသူတို့အဟိနေတဲ့အချိန်မှာ18နှစ်ရှိနေပြီဆိုရင်အံ့ဩသွားမယ်ထင်ပါတယ်နော်။ဟုတ်ပါတယ်ပဇင်းရင်ခွဲတွေဟာသူတို့ရဲ့တက်တန်း18နှစ်လုံးလုံးမြေကြီးထဲကနေအပြင်ကိုမထွက်ပဲနေကြတာပါအသက်18နှစ်အရွယ်ရောက်မှမြေပြင်အထက်တစ်ပင်တွေပေါ်ကိုတက်ရောက်လာကြပြီးဘဝအသစ်ကိုအရေးကုန်လဲခြင်းအဖြစ်စကြပါတယ်ကျမတို့မြင်ရတဲ့တစ်ပင်မှာကပ်နေတဲ့ပဇင်းရင်ခွဲအခွန်တွေဟာဘဝဟောင်းကအခွန်တွေဖြစ်ကြပါတယ်ပဇင်းရင်ခွဲတွေဟာဘဝအသစ်ကိုရောက်သွားပြီးရဲ့အနေငယ်နားယူခြင်းအဖြစ်ကိုယ်ခန္ဓာအသစ်ကိုအသားကြောင်အောင်နဲ့ကျင့်ကြံမှာကြောလောင်ပြုလုပ်ကြပါတယ်။ပြီးနောက်မကြခင်မှာပဲပဇင်းရင်ခွဲအထိဟာအမတွေကိုအတန်ကျဲကျဲလောင်လောင်အသုံးပြုပြီးစတင်ဆက်သွယ်ပါတော့တယ်။အထိတွေဟာအမတွေကိုအဲ့ဒီလိုအဟိရှာပွေခြင်းဟာနှစ်ပတ်ပတ်နေသုံးပါတိကြာတတ်ပါတယ်။ဒါပေမဲ့ပဇင်းရင်ခွဲတိုင်းဟာသူတို့ရဲ့ဖူးစာကိုမတွေ့ဆုံကြရပါဘူး။တချို့ကသားကောင်တွေရဲ့ဖန်ဆောင်မှုခံရတယ်။တချို့ကအရင်ကလဲတဲ့အချိန်မှာအတောင်ပံကအရင်အရင်ကအဟောင်းနဲ့ချင်းမိပြီးစုပ်ပြတ်တက်တဲ့အတွက်မြေပေါ်တို့မဟုတ်ရေခံထဲပြုတ်ကျရင်အသက်ဆုံးရှုံးရတတ်ပါတယ်။တချို့သောပဇင်းရင်ခွဲများကလည်းဖူးစာဖက်နဲ့စုံစည်းခွင့်ရရှိကြပါတယ်။စုံစည်းခွင့်ရရှိကြတဲ့ပဇင်းရင်ခွဲဖိုးမတို့ဟာမကြခင်မှာပဲချစ်တင်နှောကြပါတော့တယ်။ပြီးရနဲ့ပဇင်းရင်ခွဲမဟာရပေါင်းများစွာသောဥများကိုဥချပါတော့တယ်။ဒါပေမဲ့သူတို့ရဲ့နောက်ထပ်အလုပ်တစ်ခုကကျန်ပါသေးတယ်။အဲ့ဒါကတော့တစ်ပင်တစ်ကိုင်းတွေကိုနှက်ဆိုင်တဲ့အပေါက်လေးတွေဖောက်ဖို့ပါပဲ။ဘာကြောင့်လဲဆိုတော့သူတို့ရဲ့ဥတွေကိုအဲ့ဒီအပေါက်တွေထဲမှာသိမ်းထားဖို့ပါပဲ။ပိစာတွေအလုံးပြီးသွားရင်တော့သူတို့ရဲ့ဘဝဟာတဖြည်းဖြည်းကုန်ဆုံးတော့မှာပါ။မြေပြင်ပေါ်စတင်တက်လာတဲ့တက်တန်းရက်တရဝ6ပတ်မြောက်အရောက်မှာတော့သူတို့တက်တန်းကုန်ဆုံးသွားပါတော့တယ်။နောက်အနည်းငယ်အကြာမှာတော့သူတို့ဥခဲ့တဲ့ဥတွေဟာဆန်စစ်ပမာဏအရွယ်ရှိတဲ့အကောင်ငယ်လေးတွေအဖြစ်ပေါက်ဖွားလာကြပြီးအပေါက်ထဲကနေအပြင်ကိုထွက်လာကြပါတော့တယ်။ဒီလိုနဲ့မြေကြီးပေါ်ကိုတဖန်ပြန်လဲပြုတ်ကျသွားပြီးမြေကြီးထဲကိုတိုးဝင်ကနောက်ထပ်18နှစ်ကြာနေထိုင်ကြပါတော့တယ်။အဲ့ဒါကတော့ပဇင်းရင်ခွဲတို့ရဲ့ဘဝတန်တရားလေးဖြစ်ပါတယ်။ပရိသတ်တို့စဉ်းကျင်သိကြမယ်ထင်ပါတယ်။ Like တို့ Share တို့ပေးဖို့မမေ့ကြပါနဲ့နော်။